ပရိသတ်တို့အားလုံးပဲမင်္ဂလာပါရှင် Daily English and Burmese Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီကနေ့မှာကျမတို့ရဲ့ Channel ကနေပုံမြင်ဇာတ်လမ်းတူလေးတွေကိုသင်ခန်းစာအနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်အစီအစဉ်လေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Subscribe လေးပြုလုပ်ပေးခဲ့ပါဦးနော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်ဖို့ဘေးနား Notification ခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးပါအောင်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကဲဒါဆိုရင်သင်ခန်းစာလေးကိုအခုပဲစလိုက်ရအောင်ပါThe diamond necklace. စိန်ဆွဲကြ Mr. and Mrs. Brown were invited to a big party. Mr. နဲ့ Miss Brown ဇနီးမောင်နှံပါတီပွဲကြီးတစ်ခုတက်ရန်ဖိတ်ကြားခံရတယ် The day of the party drew near, and Mrs. Brown seemed sad, uneasy, and anxious. ပါတီပွဲကျင်းပမယ့်နေ့နီးကပ်လာတော့ Miss Brown ဟာဝမ်းနေပြီးနေမထီးထိုင်မသားနဲ့စိုးရိမ်မကင်ဖြစ်နေပုံရတယ် Her dress was ready, but she wanted more. သူမရဲ့ဝတ်စုံကအဆင်သင့်ဖြစ်နေပေမဲ့လိုတာတွေရှိနေသေးတယ် She did not want to look poor in the middle of a lot of rich women. တထေးမရီအလဲမှာသူဟာဆင်းရဲတဲ့ပုံမပေါက်ချင်ဘူး So, on the next day, she went to see her friend, told her about the problem and borrowed a diamond necklace. ဒါကြောင့်နောက်နေ့မှာသူ့ရဲ့တငယ်ချင်းစီသွားအကျိုးအကြောင်းပြောပြပြီးတော့စိန်ဆွဲကြိုးတကုံးကိုငှားရမ်းခဲ့တယ် Unfortunately, she lost the necklace on the way back from the party. ကန်ဆိုးကျင်တော့ပါတီပွဲကပြန်မှာသူမဟာဆွဲကြိုးကြပြောင်ရော Feeling ashamed, she went from jeweler to jeweler, searching for a necklace similar to the one she had borrowed from her friend. ရှက်ရှက်နဲ့သူဟာရတနာဆိုင်တွေတစ်ဆိုင်ဝင်တစ်ဆိုင်ထွက်နဲ့တငယ်ချင်းစီကငားလာတဲ့ဆွဲကြိုးနဲ့ဆင်တူတာကိုလိုက်ရှာရတာပေါ့ Finally, she found a necklace which looked exactly like the one she was looking for. နောက်ဆုံးတော့သူလိုက်ရှာနေရတဲ့ချွတ်စွတ်တူတဲ့ဆွဲကြိုးကိုသွားတွေ့ရဲ့ It was worth $40,000. ဒေါ်လာ4000ကျတယ် Mr. and Mrs. Brown had to borrow money from their relatives to buy that necklace. Mr. နဲ့ Miss Brown တို့ဟာအဲ့ဒီဆွဲကြိုးကိုဝယ်ဖို့အမျိုးတွေစီကပတ်စံချေရတယ် Mrs. Brown came to know the heavy work of a housemaid. အိမ်ပေါ်တယောက်ရဲ့အလုပ်ဟာဘလောက်ပင်ပန်းနေဆိုတာကိုလည်း Miss Brown သိလာရတယ် She washed the plates, cleaned the kitchens. ပကံတွေဆေးရမိဖို့ကြောင့်နေရှင်းရတယ် Dressed like a poor woman, she had to fight for every penny of her money. ဆင်းရဲသူမလိုဝစ်စင်ကပတ်စံတစ်ပြားစီရအောင်ခက်ခက်ခဲခဲရှာရတာပေါ့ Her husband also had to work very hard, putting in a lot of extra hours in the office. သူ့ရဲ့ယောက်ျားဟာလည်းရုံးမှာအချိန်ပိုများဆင်းကအလုပ်ရမ်းပိုကြိုးစားရတယ် This harsh life lasted 10 years. ဒီလိုခက်ခဲကြမ်းတမ်းတဲ့ဘဝကို10နှစ်ဖြတ်သန်းရတယ် One Sunday, as she went out for a walk, she caught sight of a woman who was taking a child out for a walk. တနင်္ဂနွေတရက်မှာသူမလမ်းထွက်လျှောက်တော့ခလေးထွက်ထိန်တဲ့မိန်းမတစ်ယောက်ကိုတည်း It was her friend, Jean, whom she borrowed the necklace from. သူမဆွဲကြိုးယူခဲ့တဲ့တငယ်ချင်းဂျင်းနီဖြစ်တယ် Jean was still looking young, beautiful, and attractive. ဂျင်းနီကတော့လူပြိုစေလှပစေဆွဲဆောင်မှုရှိတော့မယ်ပေါ့ Good morning, Jean. The other did not recognize her and was surprised at being so familiarly addressed by a poor woman. ကောင်းသောမနက်ခင်းမှာဂျင်းနီတစ်ဖက်သူကတော့သူ့ကိုမမှတ်မိပဲသူဆင်းရဲတယောက်ကဒီလိုရင်းနှီးနှီးနှုတ်ဆက်တာကိုအံ့ဩနေလေရဲ့ But, madam, she stammered, I don't know. You must be making a mistake. ဒါပေမဲ့အမျိုးသမီးရေသူနှုတ်ဆုံနေတယ်ကျမမသိဘူး
ရှင်လူမားနေပြီနဲ့တူတယ် No, I am Mary Brown. မမဘူးကျမ Mary Brown ပါ Oh, my poor Mary, how have you changed? အိုးတနာစရာ Mary ဘလို့ပြောင်းလဲသွားရတာတော့ Yes, I've had some hard times since I saw you last. And many sorrows, and all on your account. အေးနင်းကနောက်ဆုံးတွေ့ပြီးကြတဲ့ကဒုက္ခတွေရောက်ခဲ့တာပေါ့စိတ်လဲဆင်းရဲရတယ်အားလုံးမင်းကြောင့်ဖြစ်ရတာ What do you mean? ဘာပြောလိုက်တယ် You remember the diamond necklace you lent me? မင်းငါ့ကိုငါလိုက်တဲ့စိန်ဆွဲကြိုးကိုမှတ်မိတယ်ဟုတ် Yes. Well? အေးအဲ့ဒီတော့ဘာဖြစ်လဲ Well, I lost it. ငါအဲ့ဒါကိုပျောက်ခဲ့တယ် No, you sent it back. မဟုတ်တာနင်ငါစီပြန်ပေးခဲ့ပါတယ် I sent you another one just like it. And for the last 10 years we have been paying for it. အဲ့ဒါနဲ့တူတဲ့ဆွဲကြိုးနောက်တစ်ကုန်းငါပြန်ပေးခဲ့တာပြီးခဲ့တဲ့10နှစ်လုံးငါတို့အဲ့ဒီတန်ဖိုးကိုပေးဆက်နေကြရတာပေါ့ You realize it wasn't easy for us. We had no money. Well, it's paid for at last. And I'm glad indeed. ငါတို့အတွက်ဒီကိစ္စဟာမလွယ်ဘူးဆိုတာမင်းနားလည်မှာပါပတ်စံမရှိဘူးလေကဲနောက်ဆုံးတော့လေကြေးသွားပါပြီငါတကယ်ဝမ်းသာတာပါ Jean was shocked. ဂျင်းနီဟာအယမ်းအံ့အားသင့်သွားတယ် You say you bought a diamond necklace to replace mine? ငါရဲ့ဆွဲကြိုးကိုအစားပြန်ထိုးဖို့နင်ဆွဲကြိုးတစ်ကုန်းဝယ်ခဲ့တယ်ဟုတ်လား Yes. You hadn't noticed it? They were very much alike. And she smiled in proud and innocent happiness. ဟုတ်တယ်နင်သတိမထားမိဘူးပေါ့ဆွဲကြိုးနှစ်ကုန်းကအယမ်းစင်တူတာကိုသူမဟာဂုံယူပြီးရိုးသားပျော်မွေးစွာနဲ့ပြုံးလိုက်တယ် Jean, deeply moved, took her 2 hands. ဂျင်းနီဟာအယမ်းစိတ်မကောင်းဖြစ်သွားပြီးသူမရဲ့လက်နှစ်ဖက်ကိုဆွဲကင်လိုက်တယ် Oh, my poor Mary. But time was awake. It was worth at the very most $100. အိုးတနာစရာငါတငယ်ချင်းမေရီရဲ့ငါရဲ့ဆွဲကြိုးကအတူကြီးတဲ့အလုံးစုံရှိမှဒေါ်လာ100လောက်ပဲတန်မှာစိန်ဆွဲကြိုးမစ္စတာနဲ့မစ္စဘရောင်းဇနီးမောင်နှံပါတီပွဲကြီးတစ်ခုတက်ရန်ဖိတ်ကြားခံရတယ်ပါတီပွဲကျင်းပမယ့်နေ့နီးကပ်လာတော့မစ္စဘရောင်းဟာဝမ်းနေပြီးနေမထီးထိုင်မသားနဲ့စိုးရိမ်မကင်ဖြစ်နေပုံရတယ်သူမရဲ့ဝတ်စုံကအစင်သင့်ဖြစ်နေပေမဲ့လူဓာတွေရှိနေသေးတယ်တထေးမရီအလဲမှာသူဟာဆင်းရဲတဲ့ပုံမပေါက်ချင်ဘူးဒါကြောင့်နောက်နေ့မှာသူ့ရဲ့တငယ်ချင်းစီသွားအကျိုးအကြောင်းပြောပြပြီးတော့စိန်ဆွဲကြိုးတကုန်းကိုငှားရမ်းခဲ့တယ်ကန်ဆိုးကျင်တော့ပါတီပွဲကပြန်မှာသူမဟာဆွဲကြိုးကြားပြောင်ရောရှက်ရှက်နဲ့သူဟာရတနာဆိုင်တွေတစ်ဆိုင်ဝင်တစ်ဆိုင်ထွက်နဲ့တငယ်ချင်းစီကငှားလာတဲ့ဆွဲကြိုးနဲ့စင်တူတာကိုလိုက်ရှာရတာပေါ့နောက်ဆုံးတော့သူလိုက်ရှာနေရတဲ့ချစ်စွတ်တူတဲ့ဆွဲကြိုးကိုသွားတွေ့ရဲ့ဒေါ်လာ4000ကျတယ်မစ္စတာနဲ့မစ္စဘရောင်းတို့ဟာအဲ့ဒီဆွဲကြိုးကိုဝယ်ဖို့အမျိုးရည်စီကပတ်စံချေရတယ်အိမ်ပေါ်တယောက်ရဲ့အလုပ်ဟာဘလောက်ပင်ပန်းနေဆိုတာကိုလည်းမစ္စဘရောင်းသိလာရတယ်ပကံတွေဆေးရမိဖို့ကြောင့်နေရှင်းရတယ်စင်းရင်သူမလိုဝစ်စင်ကပတ်စံတစ်ပြားစီရအောင်ခက်ခက်ခဲခဲရှာရတာပေါ့သူ့ရဲ့ယောက်ျားဟာလည်းရုံးမှာအချိန်ပိုများစင်းကအလုပ်ရမ်းပိုကြိုးစားရတယ်ဒီလိုခက်ခဲကြမ်းတမ်းတဲ့ဘဝကို10နှစ်ဖြတ်တန်းရတယ်တနင်္ဂနွေတရက်မှာသူမလမ်းထွက်လျှောက်တော့ခလေးထွက်ထိန်တဲ့မိန်းမတစ်ယောက်ကိုတည်းသူမဆွဲကြိုးယူခဲ့တဲ့တငယ်ချင်းဂျင်းနီဖြစ်တယ်ဂျင်းနီကတော့လူပြိုစေလှပစေဆွဲဆောင်မှုရှိတော့မယ်ပေါ့ကောင်းသောမနက်ခင်းမှာဂျင်းနီတစ်ဖက်သူကတော့သူ့ကိုမမှတ်မိပဲသူစင်းရဲတယောက်ကဒီလိုရင်းနှီးနှီးနှုတ်ဆက်တာကိုအံ့ဩနေလေရဲ့ဒါပေမဲ့အမျိုးသမီးရေသူနှုတ်ဆွနေတယ်ကျမမသိဘူးရှင်လူမားနေပြီနဲ့တူတယ်မမဘူးကျမမယ်ရီဘရောင်းပါအိုးတနာစရာမယ်ရီဘလို့ပြောင်းလဲသွားရတာတော့အေးနင်းကငါနောက်ဆုံးတွေ့ပြီးကြတဲ့ကဒုက္ခတွေရောက်ခဲ့တာပေါ့စိတ်လဲဆင်းရဲရတယ်အားလုံးမင်းကြောင့်ဖြစ်ရတာဘာပြောလိုက်တယ်မင်းငါ့ကိုငါလိုက်တဲ့စိန်ဆွဲကြိုးကိုမှတ်မိတယ်ဟုတ်အေးအဲ့ဒီတော့ဘာဖြစ်လဲငါအဲ့ဒါကိုပျောက်ခဲ့တယ်မဟုတ်တာနင်ငါစီပြန်ပေးခဲ့ပါတယ်
အဲ့ဒါနဲ့တူတဲ့ဆွဲကြိုးနောက်တစ်ကုန်းငါပြန်ပေးခဲ့တာပြီးခဲ့တဲ့10နှစ်လုံးငါတို့အဲ့ဒီတန်ဖိုးကိုပေးဆက်နေကြရတာပေါ့ငါတို့အတွက်ဒီကိစ္စဟာမလွယ်ဘူးဆိုတာမင်းနားလည်မှာပါပတ်စံမရှိဘူးလေကဲနောက်ဆုံးတော့လေကြေးသွားပါပြီငါတကယ်ဝမ်းသာတာပါဂျင်းနီဟာအရန်အံ့အားသင့်သွားတယ်ငါရဲ့ဆွဲကြိုးကိုအစားပြန်ထိုးဖို့နင်ဆွဲကြိုးတစ်ကုန်းဝယ်ခဲ့တယ်ဟုတ်လားဟုတ်တယ်နင်တတိမထားမိဘူးပေါ့ဆွဲကြိုးနှစ်ကုန်းကအရန်စင်တူတာကိုသူမဟာဂုံယူပြီးရိုးသားပျော်မွေးစွာနဲ့ပြုံးလိုက်တယ်ဂျင်းနီဟာအရန်စိတ်မကောင်းဖြစ်သွားပြီးသူမရဲ့လက်နှစ်ဖက်ကိုဆွဲကင်လိုက်တယ်အိုးတနာစရာငါတငယ်ချင်းမေရီရဲ့ငါရဲ့ဆွဲကြိုးကအတူကြီးတဲ့အလွန်ဆုံးရှိမှဒေါ်လာ100လောက်ပဲတန်မှာ The diamond necklace. Mr. and Mrs. Brown were invited to a big party. The day of the party drew near, and Mrs. Brown seemed sad, uneasy, and anxious. Her dress was ready, but she wanted more. She did not want to look poor in the middle of a lot of rich women. So, on the next day, she went to see her friend, told her about the problem and borrowed a diamond necklace. Unfortunately, she lost the necklace on the way back from the party. Feeling ashamed, she went from jeweler to jeweler, searching for a necklace similar to the one she had borrowed from her friend. Finally, she found a necklace which looked exactly like the one she was looking for. It was worth $40,000. Mr. and Mrs. Brown had to borrow money from their relatives to buy that necklace. Mrs. Brown came to know the heavy work of a housemaid. She washed the plates, cleaned the kitchens. Dressed like a poor woman, she had to fight for every penny of her money. Her husband also had to work very hard, putting in a lot of extra hours in the office. This harsh life lasted 10 years. One Sunday, as she went out for a walk, she caught sight of a woman who was taking a child out for a walk. It was her friend, Jean, whom she borrowed the necklace from. Jean was still looking young, beautiful, and attractive. "Good morning, Jean." The other did not recognize her and was surprised at being so familiarly addressed by a poor woman. "But, madam," she stammered, "I don't know. You must be making a mistake. No, I am Mary Brown." "Oh, my poor Mary, how have you changed?" "Yes, I've had some hard times since I saw you last. And many sorrows, and all on your account." "What do you mean? You remember the diamond necklace you lent me?" "Yes. Well, I lost it." "No, you sent it back. I sent you another one just like it. And for the last 10 years we have been paying for it. You realize it wasn't easy for us. We had no money. Well, it's paid for at last. And I'm glad indeed." Jean was shocked. "You say you bought a diamond necklace to replace mine?" "Yes. You hadn't noticed it? They were very much alike." And she smiled in proud and innocent happiness. Jean, deeply moved, took her 2 hands. "Oh, my poor Mary. But time was awake. It was worth at the very most $100. ကျမတို့ရဲ့ channel ကနေဒီကနေ့တင်ဆက်ပေးခဲ့တဲ့သင်ခန်းစာလေးကိုပရိသတ်တို့အားလုံးကြိုက်နှစ်သက်ကြမယ်လို့ထင်မိပါတယ်။အခုလိုမျိုးသင်ခန်းစာတွေကိုအမြဲတမ်းနားဆင်ကြနေဆိုရင်တော့ကျမတို့ရဲ့ channel လေးကို subscribe လေးပြုလုပ်ပေးခဲ့ပါအောင်နော်။နားဆင်ပေးကြတဲ့ပရိသတ်တို့အားလုံးကိုကျေးဇူးထူးပဲတင်ပါတယ်။